ဟုတ်ကဲ့အလုပ်မေးမိကြတော့ပါ The United Show ကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်ဒီနေ့မှဆိုလို့ရှိရင်တော့ Manchester United တင်းနဲ့ပတ်သက်တဲ့သတင်းလေးတချို့ကိုကျွန်တော်တင်ဆက်ပေးသွားကြမှာပါနော်။ဆိုတော့အဲဒီကိစ္စမှဆိုလို့ရှိရင်တော့ညီအစ်ကိုနားထောင်ရမယ့်သတင်းလေးနေနေ PHG ရဲ့တာဝန်ရှိသူတွေကပေါ်ဘာအတွက် United ထံကိုဒါလိုက်ကွန်တက်တွေမရှိခဲ့ဘူးဆိုပေမဲ့ United ဘက်ကရောဒီနေ့ရည်အပြောင်းအရွှေ့မှာပေါ်ဘာအတွက်ချင်းကပ်လာတဲ့အရာတွေမင်းနေများသူတို့ကပယ်ချသွားဖို့အတွက်စီစဉ်ထားတယ်ဆိုတဲ့အကြောင်းနဲ့ チェジリンガネパタピロマンチェスターユナイテッドててにねまピメニソドロ送射チェチャヤロメソレアジョウノダアピエンクウェリンガザマピデニメジャマティコラメヤディマジュロマンチェスターユナイテッドてにマトンスウェロアシンピバマラマティガヨラメヤディマジュロアエパレアカンカナガカニパウェナイバマラサレアアジョウヤディデコジュロスウィヌピトワジェンネソラタバエディデガジュロアニネタプラトマゾンチヤシンプラトマゾンチヤシンダバレソロピーエイジーバノ အလုံးလေးတီးတဲ့အတိုင်းပဲ PSG ဘက်ကပေါ်ပါကိုခေါ်မှုအတွက်တင်းနေအများကြီးထွက်နေကြတာဒါပေမဲ့ Manchester United တင်ထံကိုပေါ်ပါအတွက်တရော်ဝင်ချိန်ဆမှုတွေဘယ်အတင်းဘက်ကမှမရှိဘူးလက်ရှိအချိန်ကြီးလေပေါ်ပါကိုခေါ်မှုအတွက်စိတ်ဝင်စားတဲ့အသင်းတချို့ရှိတယ်ဒါပေမဲ့လက်ရှိအချိန်ကြီးလေကျွန်တော်တို့ဒါပေါ်ပါအတွက်တရော်ဝင်ကမ်းလှမ်းထားတဲ့ဘယ်အတင်းမှမရှိသေးဘူးเนาะတိတိတသာဆိုလို့ရှိရင်တော့ဗျာကျွန်တော်ဒီညပါဒီမှာစိတ်ဝင်စားနေတာဆိုလို့ PSG တတိယမြေရှိတယ်ကျွန်တော်အရင်နေ့တွေကပြောထားခဲ့တဲ့အတိုင်းပဲ PSG က Manchester sorry ပေါ် ဒီဘောတော့ PSG ဒါမက်ဆီကိုခေါ်မယ်လို့ဆိုရှင်တော့တေကြတယ်သူတို့ပေါ်ပါအတွက်ဂျူပန်ကဘလို့မှမဖြစ်နိုင်ဘူးဒါပေမဲ့ Manchester United ရဲ့ဘက်ကတော့ရှင်းပါတယ်เนาะ PSG ကလည်းလောလောဆယ်မှာဒါရိုက်တက်တွေပေါ်ပါအတွက် United ထံရှေ့ချလာမှာရှိဘူးဒါအပြင်အကြွေရှိခဲ့မယ်လို့ဆိုရှင်လည်းပဲ Manchester United ရဲ့ဘက်ကဒီနွေရာသီပောင်းရွှေမှာတော့ဘလို့မှလက်ခံသွားမှာမဟုတ်ဘူး PSG မှာမဟုတ်ဘူးတခြားဗေအင်းကပဲဖြစ်ဖြစ်ပေါ်ပါအတွက်ချင်းကပ်လာတဲ့ပုံစံမျိုးတွေရှိရင်တော်ဝင်ချိန်ဆက်လာတဲ့ပုံစံမျိုးတွေရှိရင် အလုံးကိုပယ်ချသွားဖို့လည်းယူနိုက်တက်ဘက်ကစီစဉ်ထားတယ်ဒီနှစ်ရတီပြောင်းရွှေ့လာတဲ့မန်ချက်စတာယူနိုက်တက်ရဲ့ဘက်ကပော့ဘာကိုတက်တန်းတိုးနိုင်ဖို့အတွက်လည်းကြိုးကြွထားတယ်เนาะဆိုတော့ပော့ဘာရဲ့ဘက်ကလည်းလောလောဆယ်နေထရာမန်ချက်စတာယူနိုက်တက်မှာပျော်ရွှင်နေတဲ့ပုံနဲ့เนาะရန်အူလာရဲ့ဘက်ကရောပော့ဘာရဲ့ဘက်ကရောဘာအဆင်မပြေဘူးဆိုတဲ့အကြောင်းအရာမှကျွန်တော်တို့လက်ရှိချင်းတွေ့မထားရသေးဘူးဆိုတော့တည်ကြတဲ့မန်ချက်စတာယူနိုက်တက်ရဲ့ဘက်ကတော့တက်တန်းတိုးနိုင်ဖို့အတွက်အားကြိုးပမ်းသွားပါလိမ့်မယ်ဆိုပြီးတော့ပြောပြထားတယ်ဆိုတော့ တို့ကြည့်ရဒီကိစ္စကရှင်းပါ रे เนาะလုတ်ဖို့တော့မလွယ်ဘူးဒါပေမဲ့ရှင်းရှင်းလေးရဲ့တော့เสีย pg ကိုအပောင်ဝင်ဘဲအတင်းကမှပေါ်ပါတော့ကန့်လန့်ထားတဲ့တရားဝင်အသိんဆိုတာမရှိသေးဘူး united team ရဲ့ဘက်ကလည်း ပော့ပါကိုကဲလန့်လာတဲ့အသိဉာဏ်တွေမှကျွန်တော်တို့ပဲချမယ်ပြီးလို့ရှိရင်တရဝင်းစာချုပ်ချုပ်ဆိုနိုင်ဖို့တည်တန်းတိုးနိုင်ဖို့ကျွန်တော်တို့ဂျိုးပန်းသွာမယ်ဆိုတော့အဲ့လိုမျိုးဂျိုးပန်းနေစဉ်တိုးတွေမှာလက်ရှိပြထူးဆန်းတာတခုကတော့ထူးဆန်းမြင်မယ်အားလုံးလေးတည်နေတာတခုကဘာလဲဆိုတော့ယူရန်အိုလာရဲ့ဘက်ကရောပော့ပါရဲ့ဘက်ကရောဒီတည်တန်းတိုးမှုကိစ္စနဲ့ပတ်သက်ပြီးတော့ဘာအသမှန်ထွက်မတာဘူးနော်အသိမဖြစ်မနေပြောင်းမယ်တို့ဘာဆိုဘာမှမပြောင်းချင်မှလားခိုင်းဆိုလို့ကျွန်တော်တို့ကြားနေရပြီ ပျောင်ရှင်နေရာဒီမှာဆိုလို့ချင်းကျွန်တော်တို့ပေါ်ပါနေပတ်တလုံးကြားနေရပြီးပေါ်ပါကလည်းဟိုတင်းရဲ့ကစားမဖြစ်ရှင်နေဘယ်ကစားမဆိုတော့အဲ့ဒီတင်းကိုတော့ကစားခြင်းနေရုံတော့ဆိုတော့ဟိုရန်လာကိုတိုင်းကလည်းသူကစားမကိုပါလုံးမယ်ဘယ်ကိုပြောမှာပါညာဒါမျိုးပြောရတဲ့မှာရှုပ်ချက်ခက်နေတဲ့အတန်း10ဆိုလို့ခါးရင်းมาတော့ကြားနေရပြီဒါပေမဲ့ဒီချိန်မှာတော့ကျွန်တော်တို့ပေါ်ပါရဲ့ဘက်ကရောဘယ်ဘက်ကမှကျွန်တော်တို့ဘာမှကြားထားရခြင်းမရှိတည်ဘူးဆိုတော့ယူနိုက်တက်ကဒီအခြေအနေကိုအခွင့်ကောင်းယူပြီးတော့ကျွန်တော်တို့မဖြစ်မနေဆိုလို့တက်တန်းတမှုဂျူးပန်းနေတယ်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ဆိုလို့ခြင်းနေပဲဒီနေရာမှာ ဒီညွေအပြောင်းအရှိမှာတော့ကျွန်တော်တို့တက်တန်းတူးနိုင်ခြင်းမှာတူးနိုင်လိမ့်မယ်။ဒါပေမဲ့ကျွန်တော်တို့ပရီးမီးယားလိပွဲစဉ်တွေပြန်လဲစနိုင်ခြင်းအတောတွင်းမှာတော့ကျွန်တော်တို့ဘာလဲဒီခေါ်ကောက်ခေါ်ဒီဘာလဲတက်တန်းတူးကောက်တူးနိုင်လိမ့်မယ်လို့တော့ကျွန်တော်ကတော့ထင်နေ။ဘာလို့လဲဆိုတော့ကျွန်တော်တို့နောက်နေ့ညရည်ဒီအပြောင်းအရှိမှာဆိုလို့ရှင်ပြပေါ်ပါကိုအလွတ်နဲ့လက်လွတ်ရမယ်ဆိုတာကလပ်ဒီမက်ကဒါအားရအလုံးကိုချိန်ဆထားပြီးသား။နော်ဒီညရည်ဒီအပြောင်းအရှိမှာတက်တန်းတူးဖို့ကြိုးပမ်းမယ်။အဆင်မပြေဘူးဆိုလို့ရှင်ပွဲကစားနိုင်ခြင်းအတောတွင်းပရီးမီးယားလိပွဲစဉ်တွေကျင်းပနေစဉ်တောတွေမှာအယ တံတန်းတူတွေကျိုးပဲ့မယ်ဒါပေမဲ့အဲ့ဒီအချိန်မှာပေါ်ပါရဲ့အရေးပါမှုကိုတော့ကြည့်မှာပေါ့ကျွန်တော်တို့ဒီပေါ်တော့ပြိုင်နေတဲ့ကစားပွဲတွေတွေမှာပေါ်ပါဘယ်လောက်ထိလှုပ်ပြထားနိုင်လဲဥလိဂနာဆိုရှာကရောပေါ်ပါကိုကလပ်အသင်းမှာဘယ်လိုမျိုးတွေအရေးပါတဲ့ပုံစံတင်သွင်းမိလဲအကဲအည့်အမှန်တကယ်မဖြစ်မနေအရေးပါနေပြီဆိုလို့ရှိရင်တော့မရရအောင်ကလပ်အသင်းဘက်ကတံတန်းတူသွားဖို့ရှိတယ်ဆိုတော့ဘယ်လိုမျိုးတွေဆက်လက်ပြီးတော့ကျိုးပဲ့လာမယ်တော့ကျွန်တော်တို့စောင့်ကြည့်ရမယ်လောလောဆယ်အနေထားရတော့မန်ချက်စတာယူနိုက်တက်ဘက်ကတော့ကမ်းလန်းလာတဲ့ပေါ်ပါအတွက်ဟာတွေကိုအကုန်ပဲချထားဖို့စီစဉ်ထားတယ် ဒီည ুয়ারি တိပျောင်းွှေဒါမှမဟုတ်လာမယ့်ယာတီပ ሪ မီးယားလိအတော့တွေမှာတက်တန်းတိုးနိုင်မှုတွေကြိုးပမ်းသွားမယ်လို့ကျွန်တော်တို့သိရတယ်ဆိုတော့ကျွန်တော်တို့တွေဘာတွေဆက်ဖြစ်လာမလဲတော့စောင့်ကြည့်ရမှာပါဆိုတော့ထားပါဒါကတော့ပေါ်ပါပါဟုတ်ကဲ့ဆိုတော့ကျွန်တော်တို့နောက်တစ်ခါတခုဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ဒါပါလဲဆိုတော့ဂျက်စီလင်ကတ်ပေါ့နော်မန်ချက်စတာယူနိုက်တက်ရဲ့တာဝန်ရှိသူတွေအနေနဲ့တောင်းမန်ကစားမှားဖြစ်တဲ့ဂျက်စီလင်ကတ်နဲ့ပတ်သက်ပြီးတော့ပြတ်သားတဲ့ဆုံးဖြတ်ချက်ကိုဒီည ুয়ারি တိပျောင်းွှေမှာခြမှတ်ဖို့လိုနေပြီဆိုပြီးတော့ကျွန်တော်တို့ပြောထားတာကိုတွေးရတယ်ဒါဟုတ်တွေးကြည့်ရမယ်ဆိုလို့ချင်းတော့တကယ်မှန်ပါတယ်ဘာလို့လဲဆိုတော့ Rashford မရှိတဲ့ကလာအတော့တွေဒီမှာဆိုရှာကဂျက်စီလင်ဂတ်ကိုကျွန်တော်တို့ကလပ်အသင်းမှာ Rashford ရဲ့နေရာအတွက်ဆက်လက်ထိန်းသိမ်းဖို့ကြိုးပမ်းနေတယ်။တစ်ဖက်ကဂျက်စီလင်ဂတ်ရဲ့ကွန်ထရက်ကလည်းကျွန်တော်တို့စာချုပ်ကလည်း100သိန်းပဲဂျန်တော့နေပို့ပါလို့ပဲ။နောက်နေ့90သိန်းပေါင်းရှိမှာဆိုလို့ဂျက်စီလင်ဂတ်ကိုအလွတ်နဲ့လက်လွတ်ရမယ်။ဆိုတော့ကလပ်သင်းမှာကဒီနေရာဒီမှာဂျက်စီလင်ဂတ်ကိုကျွန်တော်တို့ကဆက်လက်ပြီးတော့ Rashford ရဲ့နေရာကိုထားပြီးတော့ဘောနောအမန်ရကရေးပါတဲ့နေရာမှာတင်သွင်းခြင်းနေဆိုလို့ရှိရင် ကျွန်တော်တို့တက်တန်းတူလိုအပ်တယ်မဟုတ်ဘူး誒ငါတို့ကတော့လာမယ့်ယာတီမှာအလို့နဲ့လက်လွတ်မဲ့ဆိုလို့ရှင်ဒီယာတီမှာဂျက်စီလင့်ကက်ကိုအရာရောင်းတင်တယ်ကျွန်တော်တို့လင့်ကက်ကိုကျွန်တော်တို့အနည်းဆုံးပေါက်သန်း20လောက်တော့ရရတယ်ဗျဆောပေါက်သန်း20လောက်ရမယ်အခွင့်အရေးကိုကျွန်တော်တို့ဒါအစုံရှုံးခံရမယ်လို့မထင်ဘူး ဘာလို့လဲဆိုတော့ကလပ်တင်းဘက်ကငွေကြီးပုံဖော်ဖို့ပြန်လဲချိုးပတ်နေတဲ့အခြေမှရတဲ့ကစားသမားကိုရအောင်ရောင်းဖို့ကြိုးချိုးပဲ့နေရလို့ပဲတခြားလိုအပ်တဲ့နေရာတွေမှာလည်းကျွန်တော်တို့လိုအပ်တဲ့ကစားသမားတွေကိုခေါ်နိုင်ခြင်းမရှိသေးဘူးဆိုတော့ကလပ်တင်းဘက်ကငွေရအောင်ဖော်သွားဖို့ရှိတယ်ဆိုတော့အဲ့ဒီတက်ကမှငွေရပေါက်လန်တစ်ခုကတော့ဂျက်စီလင်ကဲပဲဒါဗီမဲ့ကလပ်တင်းဘက်ကဒီပေါ်တော့ဒီပေါ်ဂျက်စီလင်ကဲရဲ့အနာဂတ်စီစဉ်မှုနဲ့ပတ်သက်ပြီးတော့အများကြီးအရေးကြီးတယ်။ဂျက်စီလင်ကဲကလည်းတော့ဆင်မှာလာမယ့်ရာသီရက်ဖူးရဲ့နေရာအတွက်နိပြဆိုရှာစီစဉ်ထားတဲ့ကစားသမားဆိုတာမှန်ပါပေမဲ့ အကယ်၍အဲ့လိုမျိုးမှန်တယ်ဆိုလို့ချင်းကျွန်တော်တို့မဖြစ်ဖြစ်အောင်တံတန်းတိုးလိုက်ဖို့ပဲဆိုတော့ကျွန်တော်တို့ဒါဘောတော့ဒါမှသာလျင်နောက်နည်းညွာဒီပြောင်းရှိမှကလည်းတဲ့မှာဆက်လက်ရှိနိုင်မယ်မရှိနိုင်မှုရောင်းချမယ်ဆိုလို့ချင်းလည်းပဲကျွန်တော်တို့ကအလို့နဲ့မဟုတ်တဲ့အခါကျတော့ကျွန်တော်တို့ငွေကြီးရမယ်ပေါ့တည်ချလာကတော့ကျွန်တော်တို့ဒီညွာဒီပြောင်းရှိမှကဲကဲတာဝန်ရှိသူတွေအနေနဲ့လုံးဝကိုမဖြစ်မနေဆိုလို့ကျွန်တော်တို့သုံးဖြတ်ချက်ချရမယ် လင့်ခ်ကိုဆက်လက်ထားမှလားဆက်လက်ထားရင်တဏ္ဍာတူဆက်လက်မထားဘူးဆိုလို့ချင်းဒီနည်းမှာရောင်းချမဟုတ်လို့ရှိရင်ကလပ်တင်းဘက်ကအလို့နဲ့လက်လွတ်ရမယ်ဆိုတော့ဆိုတော့ဘလိုပုံစံမျိုးဒီကလပ်တင်းဘက်ကစီစဉ်လာမလဲဆိုတာကျွန်တော်တို့အများကြီးစိတ်ဝင်စားဖို့កောင်းနေတယ်ជាក់စီလင့်ခ်ကတော့ကျွန်တော်တို့တွေလက်ရှိမှာသူပွန့်ပွန့်လင်းလင်းမီဒီယာတွေရှိမှာဘာမှပြောထားတာတော့မရှိသေးဘူးကျွန်တော်တို့ဒီဝဆန်တင်းဘက်ကပဲဗောနောလင့်ခ်ကကိုခေါ်ဖို့အတွက်ကြိုးပမ်းနေသေးတာဒါမှမဟုတ်ဝဆန်တင်းဘက်ကလည်းយုံជីထားတယ်သူတို့လင့်ခ်ကကိုခေါ်ဖို့အတွက်အများကြီးအချိန်နည်းနေသွားပြီဆိုပြီးတော့သူတို့យုံជីထားတယ်ဒီយုံជីမှုကလည်းယူနိုက်တက်ရဲ့ ဒီပေါ်တော့လင်ကအပေါ်မှာအများကြီးအစီအစဉ်ဆွဲထားလိုက်တာကြောင့်ဝဆန်းသိင်းရဲ့ဘက်ကယုံကြည်မှုအားနေသွားတာသူတို့ပြင်တော့ကျွန်တော်တို့ဘက်ကစုံပြတ်ချက်ကလည်းအများကြီးမှူဒီတယ်ပေါ့နော်ဆိုတော့လင်ကကိုယ်တိုင်ကလည်းဘာမှသူ့အနာဂတ်နဲ့ပတ်သက်ပြီးတော့အတင်းပြောင်းကျင်နေတယ်သူအတင်းမှာဆက်လက်တိုက်ပွဲဝင်နေတယ်သူဘာသူဘာမှပြောထားတာမရှိသေးဘူးပေါ့နော်ဆိုတော့ယူနိုက်တက်နေဘက်က မဖြစ်မနေဆိုလို့ကျွန်တော်တို့ဂျေစီလင်ကက်နဲ့ပတ်သက်ပြီးတော့ဒါပေါ့နော်ဒီအပြောင်းအရွှေ့တွေဂျေစီလင်ကက်ရဲ့အပြောင်းအရွှ व व ေ့တွေဆုံးဖြတ်ချက်ချဖို့လိုအပ်နေပါပြီ။စူရှာကိုတိုင်းကတော့ပေါ့နော်လင်ကက်ကလာမဲ့ရာဒီသူ့ရဲ့အနာဂတ်ဆိုင်င်းနဲ့မှာပါထားပဲလိုဆိုထားတယ်။ဆိုတော့ဒီအချိန်နီးရကြည့်မယ်ဆိုလို့ကျွန်တော်ခုနကပြောသလိုပဲရက်ရှူရဲ့နေရာကိုအစားဝင်ကျင်လို့ပါလင်ကက်ကိုကျွန်တော်တို့ကလပ်တီမှာဆက်လက်ထားချင်တာပဲ။ဆိုတော့ရှင်းရှင်းလေးရကျွန်တော်တို့လင်ကက်အတွက်ရက်ရှူပြန်လာခဲ့မယ်ဆိုလို့ဂျေလင်ကက်ရဲ့အဆီစဉ်ကပါလဲဆိုတော့ကျွန်တော်တို့တီးဖို့လိုတယ်နော်။စူရှာရဲ့အပါဝင်မန်ချက်စတာမင်းနဲ့တာဝန်ရှိသူတွေအနေနဲ့ ကျေးဇူးလင်ကကိုအပါပေါ်တော့အများကြီးကျွန်တော်တို့ဒီတာပေါ့သူ့ရဲ့ကိစ္စကိုလည်းအများကြီးဦးစားပေးလုပ်ဖို့လိုတယ်ကျွန်တော်တို့ကဗျာခဲလာမဲယာတီမှာပဲအပေါ်ဒီပေါ်လာမဲယာတီတွေရက်ဖို့ရဲ့နေရာမှာတုံးလိုက်တယ်ကစားမကဝက်ဆန်တင်းမှာလူမျိုးခြိသွန်းနေပြနေတယ်ဆိုလို့ရှိရင်လာမဲနောက်နေနွေယာတီပန်းရှိမှာကစားမကောင်းတယောက်ကိုကျွန်တော်တို့ကလက်လို့ရမှာအလွတ်နဲ့အဲ့လူမျိုးမဖြစ်ရလေအောင်လို့လာမဲယာတီမှာသူ့ကိုတေချာပေါက်တုံးတော့မယ်ဆိုလို့ရှိရင်ဒီနွေကလေးကကျွန်တော်တို့အပါပေါ်တော့ဒီပေါ်ဒီကျွန်တော်တို့ဒီမဖြစ်မနေဆိုလို့တက်တန်းတိုးပဲဘာလို့လဲဆိုတော့လာမဲယာတီအတွက်ပေါ်တော့ဒီပေါ် ဒီလင့်ကက်ကပွဲကစား권ရမယ်ဆိုရင်သူခြေသွမ်းပြနိုင်တယ်ကျွန်တော်တို့မန်ချက်စတာ United တွေမှာနောက်ဆုံးရှိခဲ့တဲ့သူຢာတီတွေကိုကြည့်ရင်သူကိုယ်တိုင်ခြေသွမ်းပြနိုင်ကြခြင်းမရှိခဲ့တာဒီရှင်းရှင်းလေးပါကျွန်တော်တို့အသင်းမှာကပွဲထွက်권မရဘူးဝဆန်းလေရောက်သွားရောသူပွဲထွက်권ရတာနဲ့တပြိုင်နက်လုံးဝကိုခြေသွမ်းနေပြသားနိုင်ခဲ့တယ်ပြတော့ဒီပေါဒီပေါဒီပေါပရီးမီးယားလိຢာတီဘအတော်အသင့်မှာအများကြီးကောင်းမွန်တဲ့ခြေသွမ်းနေအတွင်းကို2တွေ assist တွေအများကြီးရခဲ့တယ်ဆိုတော့တေကြတဲ့ United မှာပွဲထွက်권သွားရမယ်ကစားကြင်နာရမယ်ဆိုလို့ရင် ကျွန်တော်တို့ဂျက်စီလင်ကက်စီကနေပြီးတော့လေအများကြီးမျှော်လင့်လို့ရနိုင်တယ်ဒါကိုကြည့်ပြီးတော့ဗောနောယူနိုက်တက်ရဲ့ဘက်ကတက်တန်တူဘူတွေကျူးပန်းနေတာလို့တော့ဘာလို့ sorry အာရက်ဖို့ရဲ့နေရာကိုထားဖို့အတွက်ကျူးပန်းနေတာလို့ကျွန်တော်ထင်နေတဲ့ဆောရကျွန်တော်စောင့်ကြည့်ရမယ်ယူနိုက်တက်ဘက်ကဘယ်လိုမျိုးတွေဆက်လက်ပြီးတော့စီဇန်သွားမလဲဂျက်စီလင်ကက်နဲ့ပတ်သက်လို့စောင့်ကြည့်ရမှာပါဆိုတော့ထားပါဒါကတော့လင်ကက်ပါနော်ဆိုတော့ကျွန်တော်တို့နောက်ထပ်တစ်ခုကိုဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ဒါနီမန်ဂျာမာတီဟာလာမယ့်ရာသီမှာအရေးပါလာနိုင်လားပေါ့ဆိုတော့ ဒီအရေးပါလာနိုင်လားဆိုတော့ဒီမှာနီးပြဆိုရှာနဲ့ကလိုက်တင်တာဝန်ရှိသူတွေရဲ့ defensive midfielder ကစားမခေါ်နိုင်လားဆိုတဲ့အပေါ်မှာအကြီးအကျယ်မူတည်ရလို့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့မာတီဆိုတာကကျွန်တော်တို့ defensive midfielder ဆစ်စစ်တာကိုအတင်းမရောက်လာကြလို့ရှိရင်ရောင်းချခံရမယ့်ကစားသမားတွေမှာပါနေလို့ပဲ အဲ့တော့ပြီးခဲ့တဲ့နှစ်ကကစားခဲ့တဲ့ Everton ရဲ့ပွဲစဉ်ကသူ့ရဲ့ပထမပိုင်းခြေစွမ်းကကျွန်တော်တို့အများကြီးချီးကျူးဖို့ကောင်းတယ်။သူ့စီမံအရေးတွေးတွေရှိနေသေးတယ်။ဖရနဲတူမီနီမှာရှိတဲ့ defensive midfielder တစ်ယောက်ရဲ့စွမ်းဆောင်ရည်မျိုးသူ့မှာရှိနေသေးတယ်။ဒါ့အပြင်ကျွန်တော်တို့အားလုံးလက်ခံထားကြတာဒီမတ်စ်ဟာပွဲစဉ်တစ်ပွဲလုံးအပြည့်ဝကစားနိုင်သွမ်းမရှိတော့ဘူး။ဒါ့အပြင် Premier League ပွဲစဉ်တွေတောက်လျှောက်ဆိုလိုကစားနိုင်သွမ်းသူ့မှာမရှိတော့ဘူး။ Stamina တွေကျလာပြီ။ လောက်အားနှုံးနေပူပြီးတော့နှိလာတွေသူ့မှာကတဘာနဲ့ပဲပေါင်းဆက်ပြီးတော့ကစားတော့တာဆိုတဲ့အခါကျတော့ဒီချင်းကြီးကိုကြည့်ရင်ကျွန်တော်တို့ martis ကြီးကကျွန်တော်တို့လူလာတွေရကောင်းရနိုင်မိမယ်ကျွန်တော်တို့မျှော်လင့်တဲ့လောက်ထိတော့တွားဖို့မရှိဘူးဆိုတော့ဘာမှလောက်လို့မရဘူးเนาะဆိုတော့ပရီးမီးယားလိနဲ့ချန်ပီယံလိမှာလည်းသူ့ကိုကျွန်တော်တို့သုံးဆွဲလို့ရကြင်မှာရလိမ့်မယ်ဗောနော် fikeo community dine တို့ကာရာဘောင်းကဲတို့ဓာမျိုးပွဲစဉ်လေးတွေမှာသူ့ကို တုံးလို့အစီအပြေကောင်းပြနိုင်မိမယ်။လာမယ့်ရာသီမှာတည်ကြတော့လားကကျွန်တော်တို့ martic ကိုအမန်နေကေပြိုင်ပွဲကြီးတွေမှာကျွန်တော်တို့မျှော်လင့်တော့တိတုံးလို့ရဖို့တော့မရှိပါဘူး။ဒါပေမဲ့ဗျာ Everton နဲ့ပွဲပြခဲ့တဲ့ပွဲစဉ်ကခြေစွမ်းကအရင်ကောင်းနေတယ်သိတယ်မလား။သူကစားနေတယ်မဟုတ်လို့ဆိုတော့ပွဲကစားခွင့်မရတာလည်းကြာပြီ။သူအနားရနေတာလည်းကြာပြီပေါ့နော်။ဒါပေမဲ့ training တွေပါပြီးတော့ဆင်းနေရသေးပေါ့။ဆိုတော့အဲ့လိုမျိုးအခြေအနေတွေမှာသူကစားတဲ့အဲဒီပေါ်ဒီ minute အပိုင်းတွေမှာအမားကြီးကောင်းမှုတွေပြလုပ်ထားခဲ့တယ်နော်။ဒါအပြင်ကျွန်တော်တို့ကဒုတိယပိုင်းလည်းကြာရော defensive midfielder ဆက်ဆက်ပါဝင်ခြင်းမရှိတော့ဘူး။ ဒီအခါမှာပွဲရဲ့အားတွေကအလုံးပြောင်းသွားတယ်ခြေသွမ်းနေပြောင်းသွားတယ်ပွဲရဲ့တည်ငင်မှုတွေပြောင်းသွားတယ်တမ်ပိုတွေပြောင်းသွားတယ်ကွင်းထဲထင်းကျင်းမှုပိုင်းနဲ့နောက်တန်းအားဖြည့်မှုပိုင်းနဲ့အများကြီးကျွန်တော်တို့ပြောင်းနေသွားတယ်ဒါကိုကြည့်ရင်ကျွန်တော်တို့ကလတ်တင်ဘယ်လောက်ဒီ defensive midfielder လိုအပ်လဲဆိုတာအလုံးနဲ့သတိထားမိပါပါနော်ရောစဲအနေထားကတော့ကျွန်တော်တို့ကလတ်တင်က defensive midfielder နေရာမှာခေါ်ဖို့တွက်ကတိတ်တော့အခြေအနေမရှိတဲ့သဘောမှရှိတယ်နော်ဆိုတော့မာတီကရောအဲ့လိုမျိုးသလိုရှိရင်ကျွန်တော်တို့လာမယ့်ရာသီမှာအရေးပါလာနိုင်လားပေါ့ခုနကကျွန်တော်ပြောသလိုပဲ လာမယ့်ရာသီမှာကျွန်တော်တို့မတ်တိုမီနီနဲ့ဖရက်ဆိုလို့ရှိရင်ပဲကျွန်တော်တို့ဒါအစီအပြေနိုင်အောင်မဲ့တဲ့ဘောမှာမရှိဘူးဒက်ဖန်စစ်မီဖီကလည်းမခေါ်နိုင်ဘူးဆိုလို့ရှိရင်လေသူတို့နှစ်ယောက်ပဲတုံးဖို့ရှိတယ်ဆိုတော့သူတို့နှစ်ယောက်ကိုတုံးမဲ့အနေထားမှာကလတ်တင်းဘက်ကနည်းစနစ်ပိုင်းဆိုင်ရာတွေပြောင်းလဲပြီးတော့တုံးသွေးလာမလားဒါမှမဟုတ်ဘာတွေတိုးတက်လာအောင်မှာလဲတိုးတက်မှုတွေရှိလာတယ်ဆိုလို့ကျွန်တော်တို့ဘက်ကအများကြီးအာဂျူမန့်ဖြစ်သွားဖို့မလိုဘူးဒါပဲပဲဗျကျွန်တော်တို့ကဒက်ဖန်စစ်မီဖီတာကလည်းမခေါ်နိုင်ဘူးဖရနန်တိုမီနီကလည်းဒီပေါ်တော့ထင်တဲ့လောက်ထိကျွန်တော်တို့မျှော်လင့်လို့ရလာတဲ့လောက်ထိ တုံးဆွေးနိုင်စွမ်းမရှိဘူးဆိုတော့ဒါကကျတော့မာတီဟာသူ့အတွက်အရေးပါတဲ့အခမ်းကဏ္ဍကပါဝင်လာဦးမလားဆိုတာပဲဒီနေရာမှာကျွန်တော်တို့မိထားလို့မရတဲ့ကစားသမားကကျွန်တော်ဂျိမ်းစ်ကာနာပဲဂျိမ်းစ်ကာနာကလည်းလောလောဆယ်မှာဒါဘီကောင်တီကိုတွားပြီးအငှားကစားဖို့အတွက်ယူနိုက်တက်တီတရင်ဘက်ကနေပြီတော့စီစဉ်ထားတာတချို့ရှိတယ်ဗောနောဆိုတော့ဒီနေရာမှာကျွန်တော်တို့ဒါဂျိမ်းစ်ကာနာရောမာတီကိုအဲဖရန့်နဲ့မက်တူမီနီရောလာမဲ့နေရာဒီမှာသူတို့အတွက်ဒက်ဖန်ဆစ်မီဖီနေရာမှာအများကြီးဒီဗောနောအခွင့်အရေးရဖို့ရှိတယ် ဒါပေမဲ့ကျွန်တော်တို့ marty ကတကယ်ရောအရေးပါလာနိုင်လားပေါ်ကျွန်တော်ကတော့ marty ကပွဲကစားကစားရမယ့်ပွဲစဉ်တွေတချို့ကျွန်တော်တို့ကတော့မြင်ကောင်းမြင်ရနိုင်ပေမဲ့အရေးပါလာမလို့ကလိုအပ်တဲ့ပွဲစဉ်တွေမှာလိုအပ်တယ်လိုကစားပေးနိုင်လောက်တဲ့တိတော့ marty စွမ်းဆောင်ပြီးနိုင်မယ်လို့ပြီးနိုင်နိုင်မယ်လို့ကျွန်တော်ကတော့မထင်ဘူးဗ่นော် marty ရဲ့အခြေချင်းကကျွန်တော်လက်ခံလို့ရသေးတယ် no kristel peley တို့ဘာလို့ဘန်လီတို့လိုအသင်းမျိုးဒီမှာ marti ဟာစွမ်းဆောင်ရည်ကောင်းပြသနေနေတဲ့ကစားသမားဖြစ်တယ်ဆိုတော့ကျွန်တော်လက်ခံလို့ရပါတယ်။ဒါပေမဲ့ကျွန်တော်တို့က manchester united ရဲ့အသင်းယူနိုက်တက်ရဲ့အသင်းမှာ defensive အာတို့ကဒီပေါ်တော့ဒီပေါ် defense မှာကစားနေမှာမဟုတ်ဘူးပြာတည်တယ်မလားဆိုတော့ဘာဖြစ်ဖြစ် defensive midfielder ဝေနိုင်ခြင်းမရှိခဲ့ဘူးဆိုလို့ချင်းလာမယ့်ရာသီမှာ marti အေးပါလာနိုင်သီလားဆိုတော့ကျွန်တော်အနေနဲ့တစိ့တစ်ပိုင်းတော့အေးပါလာလိမ့်ဦးမယ်လို့ထင်တယ်။ဘာလို့လဲလာမယ့်ရာသီမှာဖရန့်နယ်မက်တူမင်းရဲ့အားနည်းချက်တွေကိုကျွန်တော်တို့ထက်တွေးရအောင်မယ်။နှစ်ယောက်စလုံးကလည်းအများကြီး အကိုရရတဲ့အနေအထားမှာရှိဘူးဆိုလို့ရှင်တော့ဒုတိယပိုင်းခဏလေးမှပါဝင်ပြီးတော့ခြေသွမ်းပြလိုက်တာတော့မာတီကလေကောင်းလုံနိုင်နေဒါမှမဟုတ်ပထမပိုင်းကစားပြီးတော့ဒုတိယပိုင်းမှာလူစားလဲခံလဲရတာတော့ပါလို့ကျွန်တော်တို့တွေ့ရအောင်တွေ့ရနိုင်နေ။တေချာတဲ့လောက်ကတော့လာမဲ့ယာတီမှာ defensive midfielder ကကျွန်တော်တို့ခေါ်နိုင်ခဲ့ခြင်းမရှိဘူးဆိုလို့ရှင်တော့မာတီရဲ့အခမ်းကဏ္ဍကပြီးခဲ့တဲ့ယာတီကထက်တော့မှကျွန်တော်တို့ပူပြီးတော့အရေးပါလာနိုင်တဲ့အနေအထားမျိုးမှာရှိနေတယ်ဆိုတော့ အခုဒီမှာကျွန်တော်တို့အနေနဲ့ defensive midfielder ကအရေးကြီးနေတယ် defensive creative မှာရှိနေတဲ့ defensive midfielder တွေကိုလည်းကျွန်တော်တို့ကအများကြီးဆုံးဖြတ်ရချင်ဖို့အတွက်အရေးကြီးနေတယ်ဘလူးမျိုးတွေနေရာပြေးမာလဲဘလူးဘောကစားကြတဲ့တွင်ပြေးမာလဲဆိုတော့ကျွန်တော်တို့တိဖို့လိုအပ်နေပါတယ်ဆိုတော့ဒီပြပြပြဦးလီဂနာဆူချာကိုတိုင်းကတော့မာတင်ရဲ့ပတ်သက်တဲ့အနာဂတ်ကိုသူရှင်းလင်းပြောထားတာရှိဘူးပြီးကြတဲ့နေ့က Manchester Evening News ကဖော်ပြကြရာဆိုလို့ရှင်တော့မန်ချက်စတာအသင်းကတတိယမြောက်နော်ဒီညဝါဒီပျောက်ရှိမှာကစားမခွင့်မှုထက်လုံးလိမ့်မယ် ဒါပေမဲ့အဲ့ဒီနေရာကဘယ်နေရာလဲဆိုတော့တို့အတိအကျမသိဘူး။အကယ်၍အဲ့ဒီနေရာသာဒက်ဖန်ဆစ်မြင်းကြီးနေရာဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့မာတီကိုကလပ်တင်းဘက်ကနေပြီတော့လက်လို့တွားဖွယ်ရှိတယ်လို့ကျွန်တော်တို့သိရတယ်။ဒီနေထိုင်ရာအကြည့်မယ်ဆိုလို့ကျွန်တော်တို့ကျွန်တော်တို့အေးငါတို့တော့ကွာကစားမအတေ့ကြရင်တော့မာတီကိုရောင်းမယ်မရဘူးဆိုလို့ကျွန်တော်မာတီပြန်မတက်နိုင်မှုတောင်းရမယ်ဆိုတဲ့သဘောမျိုးပဲ။ဆိုတော့ ကျွန်တော်တို့မာတီကလည်းနီးပြည့်ပြည့်သူဆိုရှာရဲ့အစီအစဉ်လေးတွေမှာရှိနေစေလို့ကျွန်တော်တို့ပြောလို့ရတယ်ဒီချိန်ရချင်းရတော့ဆိုတော့ဆိုရှာရဲ့ဘက်ကဘလူးရင်းစီဇန်လာမလဲကလပ်တင်းတာဝါရှိသူတွေဘက်ကရောဘလိုမျိုးပွဲကိစ္စတွေအထိသူတို့တွေစီစဉ်လာမလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရမှာပါဆိုတော့ဒါမှဒါတွေကတော့ဒီနေ့မှတော့ရထားကြတဲ့မန်ချက်စတာယူနဲ့တင်တဲ့ပတ်သက်တဲ့ဒိဋ္ဌိနည်းတို့ချုပ်ကိုတင်ဆက်ပေးကြတာပါဒီနေ့မှာညီကိုတို့စိတ်ဝင်စားဖို့ရတဲ့ဒိဋ္ဌိနည်းပါဝင်သွားနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဆိုတော့ဂျီဂျူအပိကရတဲ့ညီကူများအားလုံးကိုဂျေဆူတူပါတယ်ညနေမှာဆက်လက်တွေ့နေဖို့မျှော်လင့်ပါတယ်ဗျအားလုံးကိုဂျေဆူပါအရှိတော်ဘုံအောင်